ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မှာရှိတဲ့ရွာနှစ်ခုကြားကဆေးရုံနာမည်ပေးဖို့ပြဿနာရှိနေရကြောင်း15နှစ်ကျော်ကြာတဲ့အထိဆေးရုံကိုမဖွင့်နိုင်သေးတဲ့သတင်းကိုတော့ခွန်ပါတာကပေးပို့ထားပါပါခင်ဗျာ။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်ရေနွဲ့ကျေးရွာအုပ်စုမှာပြည်တပ်ရေးနှစ်တလအစီအစဉ်ဖြင့်ဆောက်လုပ်ပေးထားတဲ့ဆေးရုံကိုနာမည်ပေးဖို့ဒေသခံတွေအကြားပြဿနာဖြစ်နေတာကြောင့်15နှစ်ကျော်ကြာတဲ့အထိဆေးရုံကိုအသုံးမပြုနိုင်သေးပဲရှိနေတာပါ။အဓိကဖြစ်နေတဲ့ပြဿနာကကျွန်တော်တို့ပြည်ကိန်းဖက်အနေနဲ့ဆိုရင်ဒီတဲ့ရဲ့အမိပေါ့နမီနမအတိုင်းတဆင်ပြပါလို့ကျွန်တော်တို့အဲ့လိုပြောတော့ပေါ့ဒီရင်ဖြစ်စီချင်တာဒီကိန်းလေးချောင်းလည်းရင်အဲ့လိုတဆင်မှပဲကောင်းမယ်လို့သူတို့အဲ့လိုပြောနေတဲ့ချိန်ကဒီကိန်းလည်းလက်မခံတဲ့အခြေအနေရှိတော့ပေါ့အဲ့ကြောင့်တစ်ဖက်နဲ့တစ်ဖက်ပြဿနာစက်တင်ပြီးတော့ဖြစ်ပွားတော့ပေါ့ဆေးရုံဟာပြည်တဲ့ရဲ့မှာပီကင်းလို့နာမည်ပေါက်ထားပါတယ်အခုပြဿနာကြောင့်ဒေသခံအဖွဲ့အစည်းတွေကပီကင်းမြင်းဆောင်လွယ်ရင်းလို့နာမည်ပေးဖို့ညှိနှိုင်းဆွေးနွေးခဲ့ပေမဲ့ပြည်လည်းမှုမရှိခဲ့ပါဘူးပြီးခဲ့တဲ့လ17ရက်နေ့တုန်းကလည်းဆေးရုံဆိုင်ပုတ်ဖျက်ဆီးတာတွေရှိခဲ့တယ်လို့ပဋိပက္ခတွေလည်းမကြာခဏဖြစ်ပွားနေပါတယ်အဓိကတော့ဒီဆေးရုံမရှိတဲ့အတွက်ကြောင့်ဖြစ်ကုန်တာပေါ့ဟိုကြားလိုက်ဆောင်ချက်မှုကြတော့အားနေတာပေါ့အားနေပြီးတော့လူတွေကြတော့ဟိုပါပေါ့နော်မတည်သင့်တဲ့လူတည်တာပေါ့ဗျာချိန်ခီးကြန့်ကြတာပေါ့နော်ဒီကနေသွားမယ်ဆိုတော့ဒါကတော့2နာရီရောက်ကြမယ်လေ။ဒါတော့2နာရီတွင်းမှာမရောက်ဘူးဆိုရင်လည်းဟိုမဖြစ်တဲ့နေရာဖြစ်သွားတာပေါ့။အင်းပေါ့။ဟိုဘက်ဒီဘက်ကိုလည်းစေပြောင်းဟိုပြေးနေအောင်ပေါ့နော်။နှုတ်နှစ်ဖက်ဟိုဘက်ကိုလည်းနှုတ်နှစ်ဖက်ပြေးနေအောင်ကျွန်တော်ကဟိုဖြောင်းပြပေးတာပေါ့ဗျာပြောရရင်နော်။အင်းပေါ့။ဆေးရုံကို1990ခုနှစ်ကပြည်တယ်ရေနှစ်တလအစီအစဉ်ဖြစ်ဆောက်ပေးထားတာဖြစ်ပြီး1998ခုနှစ်မှာပြီးစီးသွားတာဖြစ်ပါတယ်။အစိုးရကကျောင်းမရင်မှုတွေချပေးဖို့အစီအစဉ်ပေးထားတာရှိခဲ့တယ်လို့လူနာကတင်16လုံချပေးဖို့လည်းရှိခဲ့ပေမဲ့အခုလိုနယွာကြားဆေးရုံနာမည်ပေးဖို့ကြေလည်မှုမရှိတာကြောင့်အခုချိန်အထိဆေးရုံကိုအသုံးမပြုနိုင်သေးတာဖြစ်ပါတယ်။ဒေသခံယွာသားတွေလည်းဆေးရုံမရှိတာကြောင့်လွိုက်ကော်ဖဲခုံဒါမှမဟုတ်နိစရာကြေလည်ကျောင်းမရင်ဌာနတွေကိုတွားရောက်ကူတနေရတာကြောင့်လည်းအခက်အခဲမျိုးစုံကြုံတွေ့နေရတယ်လို့တေရေးရှင်ရဲ့အတွက်အချင်းမီကူတနိုင်ဖို့အခက်အခဲကြုံတွေ့နေကြရပါတယ်။ကျွန်တော်ခွန်ပါတာပါ။